အားလုံးမင်္ဂလာပါဒါကတော့ဒါကျွန်တော်တို့ရဲ့ဒီ28နှစ်ကြာလို့ရှိရင်ကျော် TGL မှာထိုးသက်ကြတော့မယ်ကျော်ဆောင်ဝင်းနဲ့ဒါတွတ်တွဝင်းလိုင်တို့ရဲ့ဒါပထမပွဲဖြစ်ပါတယ်ပေါ့နော်ဒီပထမပွဲကိုပြန်ကြည့်ပြီးတော့ဒါသူတို့ဘယ်လိုထိုးသက်ခဲ့ကြသလဲဆိုတာကိုကျွန်တော်တို့ဒါပြန်ကြည့်မယ်ပေါ့နော်ပြောလို့ရှိရင်28နှစ်ကြာလို့ရှိရင်လည်းဘယ်လိုထိုးသက်ကြမလဲဆိုတာကိုကျော်ဒီပွဲကိုကြည့်ပြီးတော့ဒါတုံးသက်ကြမယ်ပေါ့နော်ဟုတ်ကဲ့ပါကဲပထမအကြည့်ဖြစ်ပါတယ်လူကြီးတွေကြားရတယ်ရရပါနဲ့ဟဲ့ကဲလူကြီးတွေဟိုက်ကြည့်ကြတာနော်ခြေကံရဲ့အပိုင်းမှာဆိုလို့ရှိရင်ဗျာတွတ်တွဝင်လိုက်ကကျော်ဆောင်ဝင်းထက်ဒါနာတပြားတာတော့တွေ့ရတယ်ပေါ့နော်ခြေကံချက်တိုင်းကိုသူထိအောင်ကန်ထမ်းနေတာကိုတွေ့ရတယ်ဗျာဟောင်းလေအမြင့်ကံကြက်တွေမှာနော်တွတ်တဲ့အမြင့်ကံကြက်တွေကပို့ပြီးတော့အားပါတာကိုတွေ့ရတယ်ဗျကျော်ဆောင်ဝင်းဆိုနောက်ကိုလလန်သွားတယ်ပေါ့နော်ဖူးပါပါပဲဟောင်းလေသူတွေအတွဲလုံးနေရမိုက်တယ်ဟာရှေကန်ကြတွေရတကယ်ထီးတယ်နော်ဟုတ်တယ်ဟုတ်တယ်အချက်တိုင်းထီးရနော်သူတွေကန်တာပုတ်ရှေ့တောင်းတယ်1 2 3လုံးနေရဟုတ်တယ်ပရမကြီးပြီးရမယ်တောင်းတယ်ကတ်ရီလုံးနေနော်ဟုတ်ကဲပရမချီပြီးသွားပြီပေါ့နော်ပရမချီပြီးတဲ့အချိန်မှာကျွန်တော်တို့ဘာတွေ့ရလဲဆိုတော့တယောက်နဲ့တယောက်ဒါအတင်းဝင်ထိုးတာမဟုတ်ပဲねအကဲဆန်းနေတဲ့ပုံစံမျိုးလေးကိုကျွန်တော်တွေ့ရတယ်ဗျဒါ replay ပြပါပေါ့နော်ဒါတွေ့တွေ့ဝင်လာရဲ့ hack kit high kit တွေကတကယ်ကောင်းတယ်နော်လုံးဝဖူးပေါ်တွေ့တာ1 2 3ထီရောမထီပါဘူးဗျ1 2 3လုံးနေကျွန်တော်ပရမချီမှာဆိုလို့ရှိရင်တော့ဒါသူတက်ကတာတယ်ပြောလို့ရတယ်ပြီးတော့ခြေကန်ချက်တိုင်းကိုလည်းသူ့အနေနဲ့ပုံစံပေါ့နော်ကျော်ဆောင်ဝင်းကိုဒုက္ခပေးနေတာတွေ့ရတယ်ဖူးပါဝါလည်းထွက်တယ်ဗျဒါကျော်ဆောင်ဝင်းကမာလို့ပေါ့နော်ကျော်ဒီ low kit တွေဆိုလို့ရှိရင်လည်းဒါတွတ်တွတ်ဝင်လိုက်ကကျော်ဆောင်ဝင်းတက်အများကြီးတာတာကိုကျွန်တော်တွေ့ရတယ်ကျော်ဆောင်ဝင်းကတော့ဒါ kit အပိုင်းမှာတော့တွတ်တွတ်ဝင်လိုက်ကိုမရှင်းနေတာတွေ့ရတယ်ကတွတ်တွတ်ရဲ့ဒါပန်းနှံမှုလည်းပါလာပါတော့သူအနေနဲ့ထိအောင်မကန်နိုင်တွေ့ရတယ်တွတ်တွတ်ကတော့တော်တော်များကိုထိအောင်ကန်နိုင်တဲ့ low kit တွေ body kit တွေပြီးရင် high kit တွေပေါ့နော်တော်တော်များထိအောင်ကန်နိုင်တာတွေ့ရတယ်အဲ့တော့
ကျွန်တော်ဒီပထမအကြိမ်ရဆိုလို့ရှိရင်တော့ကျော်သာဝင်းကတွတ်တွဝင်လိုက်ကိုအတင်းဝင်လုံးကြီးထိုးมาရမယ်လို့ကျွန်တော်မြင်နေဗျဒုတိယအကြိမ်ဘယ်လိုထိုးမလဲပေါ့เนาะကျွန်တော်ကြည့်ပါမယ်ဒါဆူလို့ချီးနေကြာကဲဒုတိယအကြိမ်စပါပြီโอเคดุริยาจีบาก่อนเนี่ยทีก็ไม่ได้หรอกกะกะกะได้เนาะโลกิดิอะทีอยู去耶就到我也离开的呀都得问来我们提一下对呀要对呀给白马呢你还过来你是哪吧你还留着就到我也对呀就这个就感觉来马提上干就到我电位图嘛也没变အဲ့တော့တစ်ဖက်ကသမားကလည်းတက်တက်ဝင်နိုင်ဆိုတော့အတင်းဝင်ထုံးရင်လည်းကောင်းတာလည်းမိမှာလည်းကြောက်ပါသေးရပါတော့အဲ့တော့အချိန်လေးကလည်းကြည့်ရသေးတယ်သူကအဲ့လိုဖြစ်နေတယ်အရင်မလွယ်ဘူးเนาะကျော်သာဝင်တော့ကဒါအဲ့1 2တွေကမလွယ်ဘူးထုံးထုံးမင်းတော့ဖိနိုင်ကြသွားတယ်ဒါ1 2တွေဆိုတော့นี่เนี่ยก้าวเลยเนาะตึดๆวนเลยอ่ะจอดาวินอ่ะลงมาไฟเตอร์ซ่อเนาะตึดๆก็คาวเตอร์เว้ยโอเคไล่ทูไหนมาอย่างมาจะลองကဲဒုတိယချီလည်းပြီးတော့ပါပြီဒုတိယချီမှာလည်းကျွန်တော်တွေ့တော့တွေ့တော့ဝင်လာတာပါဗျကျော်သာဝင်းရနေနဲ့အကျက်ရိုက်နေရပါတော့သူအတင်းဝင်ထိုးမှဆိုလို့ရှိရင်တွေ့ဝင်နိုင်ကသူရဲ့ဒီလိုကစ်တွေလိုကစ်တွေနဲ့ပြန်ပြန်ပြီးတော့အဲ့လိုကောင်တာပြန်ထောက်တာတွေ့ရတယ်ဗျဒီတက်လာမဲ့ခြေတွေကိုဖျက်ဖျက်ကန်ထားပါတော့အဲ့တော့ကျော်သာဝင်းနေနေနဲ့အကွက်ပြောင်းနေတယ်သူအရန်ဝင်လည်းတွေ့ဝင်လာရတာကောင်တာတွဲလုံးနေတာကြောက်ဖို့ကောင်းတယ်ဆိုတော့တိတ်တော့မလွယ်ဘူးဖြစ်နေကြတယ်အဲ့ဒါလေးလည်းကြောက်ပါသေးတယ်သူတိတ်ကိုထိုးမှဆိုတော့အဲ့လိုကိရိယာရှိတယ်ဗျဘာလို့ထိရနော်ကျော်တော်ဝင်ကတကယ်မာလို့ဒါဗျာသိလားထိရတယ်တော့လိုကိကဲဒုတိယချီမှာလဲဒါသူတက်ကပဲတားတယ်လို့ကျွန်တော်ပြောလို့ရတယ်ဗောနော်ကျော်ဆောင်ဝဲအနေနဲ့လိုက်ရင်းပြီးထိုးมาရမယ်အသားနာခံပြီးဝင်လုံးပြီးထိုးมาရသူတက်ကိုထိအောင်လုပ်ဆိုရင်တော့ဒါတတိယချီမှာဘယ်လိုကြီးကစားကြမလဲဗောနော်ကျွန်တော်ကြည့်ပါမယ်တတိယအချီလာပါပြီခင်ဗျတတိယချီဖြစ်ပါတယ်တတိယချီလွတ်မယ်ရတော့
好的。哦，踢的哇，踢的，哇 ，right cross ball 啊，哦，踢的没了。踢的呢，啥来着？可是我们也来不了踢的，也是。麻将啊，就是。哦，没踢有呢。啊，一路来投来没有？就这个来香槟那边，多几个呢？就咱们温州那边。都低歪个，那都电话都买呀，那都低歪。打哪看你都买呀，就咱们那边。就咱们面那人，那养的呀，对呀。踢的呢，对对来边踢的呗。哎，路，哎，这玻璃小的高了吧？来偷嘛样的，知道没？玻璃小，我偷米瓜了。OK， 再抽奖没？踢啊，到哪里踢啊？踢嘞，一些呗，就到那边买。假的，一些呗。就这两万的呢，单百瓦，单百的也不能去那个，就到那边单，我再单些个，高了嘿。踢啊！喏，一岁的黑就到我眼嘞，跑的突然呀。OK， 这第二期来比完，第二期嘛是刘星喏，就到我眼里呢，到你来变比突然对呀个，突然来踢完个喏，不对我俩落土啊么嘞？啊，等我土，啊打哪天我土嘛啦？不对我俩我就土了呀么是踢完个，还蛮气啊，踢呢？都二六，都都这个体量土嘛是流行，都二六偏土看嘛是来来低的，但二六土看嘛来都压嘛，二六土看比较都稳土嘛压嘛个，刚的，好的，搞一下的体了，别拿来装的，好的，那么下边嘞。好，我也没变来多嘞。对这个，都对龙的土皮我来看下路线，看这边是多少对呀一个。哎，对这对龙的皮皮是啥呢？就是叫他问个来土路亚皮是嘞，他跑的亚帮人留着，喏。第二呢，这里就是对呀嘞，哎，叫他问个他里有土的亚芝麻，他东墙那那对呀一个。哎，这多芝麻嘞，不露土嘞，喏，他多生活在不搞玩意，他长的。好嘞，对了。这这个都温度的外头比较流行，变味道的变土看的也对呀，这个哎呀蛮不好笑的，搞的。嗯，好的。给，就是说到芝麻了，就那天的，就那我应该来味道，俺那那天来温土了没的，就那天的个，估计搞没的天嘛嘞，是多少芝麻？起来了，喏，这暑假的时间也蛮好的，给抽多少吧 ？Round four， 大龙你也要写一百遍，你要不中啊？那我们叫，
哦，好笑，好滴个，都滴个切干净，你是那个道理买的对啦？这都讲呢，对不对？切干净，你是那个讲呢？好嘞。哦，完犊了。去吧，那坏了的。搞那些，踢呀，踢呀，都得来踢呀。那路山路边路上那都。就当我要打嘞，踢呀喂，你谁喂？就当我嘞，踢嘞，踢他没有问题啦。他找你溜了，哎，好的，来找你，来找你，来找你，给杀出门。哦，不踢了，那不，哦踢耶，好笑。技高呢，那乖呀。踢了呗，踢嘞。哦，这得问那叫踢哪个？卡跑啊？就当我骂着骂他呗。给让父母骂着，就当我打来就踢哪个？就当我这招来突然来对呀，这得让着那单板呢，让父母。这给讲呢，就当我。让我呢让多嘛，就那里这得打来，让多一嘛着他。哎，六秒嘛 ，round three 嘛，这这得了呗，喏 ，round four 嘛，这就当稳打嘞，还给踢嘞，嗯，踢吧，我乖了踢，阿妈听嘞，踢喏，搁踢里边踢呀，阿妈听，哦，对了，换个那呗，踢，阿妈踢也不好笑。踢呀，都来边踢呀！他涨的多呢，啊，都得我来涨对了，拉！他涨的拉呢，嗯，哦，嘛踢呀对了，都得我，踢呀呗，啊。你要是能踢呢，就这踢嘛，还没，对嘞，就当我那奶奶不打了，就那天呢，就这踢嘛了，都对我呢，奶奶那样不玩了，天呢，就那天呢，给，拿手机嘛，都不如个啥家么嘞，就那这生活在搞到哪里，拿手机吧，然后发。给，然后发沙皮。啊。啊，输了没的，七秒没的。哎，不要比嘛七秒的呀，玩呢。
ချိန်ပုတ်တာပါနော်ကျွန်တော်ထင်တာတော့ချိန်ပုတ်တယ်အဲနောက်မှချင်းမြင်လည်းရပါတယ်ဟုတ်တယ်မလားပွဲပြီးရဲ့ခါကျမှလုံးဝတကယ်ပြေးလိုက်ရပါတယ်ကဲထားပါတော့ဒါကလိုရလို့စင်တိုင်းပဲပေါ့နော်ကဲကျွန်တော်ဒီမှာ round 5လာရ round 5စပြီနော်啊留给你给白马娘一留给那就当面ลูกเกดที่เลยที่เนาะพอชอบไปดูที่เฮ้สักเน่สักเน่ที่นะโอ้เตยที่อ่ะจะลองไอ้ตีนဝင်โทรมาอย่างเนาะแพ็คเกจดิก้าวหน่อยวะก่อนแห่แฮกิเลยทีอ่ะเว้ยโอ้สไลด์ทีอ่ะจูตองไว้ดีจีมันเนี่ยต่ายปั่นเนี่ยเปลี่ยนไปแล้วโอ้เปลี่ยนทีนะเนี่ยต้องทีอ่ะโจดาวไอ้หลุที่ออกทุ้มไปเลยตูแลอนาคันมาอย่าง1 2ดิว่ะกาวกาวโอ้ทีเนี้ยว่ะเนาะคลินช์ไฟน์เราเต็มไม่ตุ้ยเลยเนาะทุ้มนี่อย่าไปตุ้ยเลยเกดาก็โคดัจีเนี่ยวายไฟเตอร์โมเดลคาร์บอนปิ้วอ่ะเนาะโจดาวินนี่แหละเนี่ยสลงก้าวมาเลยดีเว้ยมาดีเว้ยมาเราต้วยอ่ะกะดาตุติวินไลน์ก็ตาเลยนะดีล่ะตุติวินไลน์ก็ทีเจป้ายซ้ายอ่ะอายไอ้ตาเลยราวด์โฟทุกมาก็โจดาวินอ่ะตลอดเลยก้าวเลยครับราวด์3เนี่ยราวด์โฟมาโจดาวินก้าวเลยนาวต้องจีมาเลยตุติวินไลน์ก็เปลี่ยนตาว่ะเลยเนาะปรมาจีเนี่ยดุริยาจีมาเลยตุติวินไลน์ก็ลงอ่ะกูตาเลยအဲ့တော့ကျော်တော်ဝင်းနေနဲ့ဒီ TGA ကြားလို့ရှိရင်တော့ဒါအလဲထိုးပြန်ပွဲပါပဲအမှန်နဲ့ဆိုရင်တော့ကျင်းသေးပေါ့ရှုံးပါတွတ်တက်ကိုဒါပေမဲ့အလဲထိုးပြန်ပွဲဖြစ်တဲ့အတွက်ကြောင့်ဘာဖြစ်မလဲဆိုတော့မှန်းခက်တယ်ဒါကျော်တော်ဝင်းပုံမှာပဲမူတည်တယ်ဗျတွတ်တက်ကတော့သူ့ပုံစံတိုင်းမှလာပါပဲအဲ့တော့ကျော်တော်ဝင်းသာဒီ TGA ရဲ့ဟလာဒီကပတ်ကိုရချင်တယ်ဆိုလို့ရှိရင်ဟလာဒီသူ့အနေနဲ့ Champion World စိတ်ပေါ့ MMA Champion ပေါ့နော် World စိတ်ကိုရချင်တယ်ဆိုလို့ရှိရင်လုံးဝကိုအသားကိုအနာခံပြီးတော့လိုက်ထိုးမှရမယ်ตุ๊ดๆวินไลน์ကိုလုံးဝသားနာခံပြီးတော့အဲ round 4မှာထိုးသလိုအတကုံလိုက်ထိုးနိုင်မှာရဟုတ်တယ်အဲ့လိုမှရမယ်လို့ကျွန်တော်ကတော့မြင်တယ် TGA ကြရင်တော့တော်တော်လေးစိတ်ဝင်စားဖို့ကောင်းပါဗျလုံးဝကိုဒီပွဲနဲ့မတူတော့ပဲနဲ့တော်တော်လေးကြမ်းမယ်လို့မြင်တယ်ဗျအပွဲကလုံးဝလက်မလွတ်သင့်ပါဘူးကျွန်တော်တို့မြန်မာနိုင်ငံရဲ့ဒီနှစ်အတွင်းမှာအကောင်းဆုံးပဲဖြစ်လာနိုင်တယ်ပေါ့နော်ကဲပါဒါကတော့ကျွန်တော်တို့ game ပြီးနေနေ့မှာထိုးတတ်ခဲ့တဲ့ပွဲကိုကျွန်တော်တို့ပြန်ကြည့်ခဲ့တာဖြစ်ပါတယ်အားလုံးလည်းကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့အခုလာမယ့်တနင်္ဂနွေကြလို့ရှိရင် TGA မှာပြန်ပြီးတွေ့ကြပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျ